ဆွာသောတန်ရှင်သူညီကိုညီမများအားလုံးကိုနနက်ခင်းနိုးကြရဲ့အတွက်တန်ရှင်သောနှုတ်ကပတ်တော်အစီအစဉ်မှကျူဆိုပါသည်ဝိခ်ဖိုက်ကောင်းစဉ်ဆူတောင်းရအင်အဖြစ်ခရစ်တော်၏ကိုခန္ဓာတော်ဖြစ်သည့်အသင်းတော်မှတဆင့်ဖျားခင်ထံသို့ပူဇော်သည့်ခေကံလာ၏ဆူတောင်းခြင်းတေတူအောက်လိုက်ယောမအခရာတေခေကံလာ၏ဆူတောင်းခြင်းသည်ဖျားခင်စီမံကိန်းပြီးမြောက်ပြည့်စုံခြင်းအတွက် ခရစ်တော်၏ကိုခန္ဓာတော်ဖြစ်သည့်အသင်းတော်၏ဆူတောင်းခြင်းတကြွတော်သခင်ဖျားနှင့်ကိုခန္ဓာတော်၏ဥကောင်းဖြစ်သည့်ခရစ်တော်၏အခွင့်အာဏာကိုလေ့ကျင့်လုံဆောင်သည့်ဆူတောင်းခြင်းဖြစ်သည်ကကြီးခရစ်တော်၏တကြွခြင်းကရွေးနှုတ်ခြင်းအလုပ်တစ်ခုလုံးသည်လုံလုံးပြီးပြည့်စုံခဲ့ပြီဖြစ်ကြောင်းညွှန်ပြနေသည်တဲ့ခရစ်တော်၏တကြွခြင်းကခရစ်တော်၏သခင်အယက်အရာသည်တည်စေခဲ့ပြီဖြစ်ကြောင်းညွှန်
สัจจาวลาอิตะเคียนพระอภิเษกตีเสชินเนอะเต็นนอฉันโตอะยาคัตไตอบออูกองผิเสชินขันยาบีผิดติอะยาคัตไตโนติโกรออิฉัยตออองไนชีกาโกรออิกูคันนารอผิดติอะเต็นนอโตโปโลเพียนผิวแคบีผิดติคะควยอะเต็นนอติคริตออิกูคันนารอผิดตองจองอะเต็นนออิอะเส้นอเนอะทาติ ครตอยอเส้นเนอติอจตุญีมุชีดีโกคันดารอยอเส้นอเนอทาดีอุกังตอเนตะลงตวาดีชีดอจองโกคันดารอยอเส้นอเนอทาดีอุกังตอยอเส้นเนอติอจตุญีมุชีดีโกคันดารอยอควินอานาดีโกคันดารออาภิจินตงลุซองดีอุกังตอยอควินอานาผิดดีโทจองโกคันดารอยอควินอานาดีอุกังตอยอควินอานาผิดดี นั่นแหละคือจุดมุ่งหมายจำไปอีเพ็คกันจิตเองเสกโอมาเนสเต้กูรอคุณอาตกูรอยพิบิณฑ์ดอมุติอใจยงจีดองอารมณ์พ่อกูรอยตกูรอจีมาตาลุนเชมาอเปย์มีลาวจีดีกูเล่ากันตินโนจีตีเสจิงาสุดเอาอีทูตกูรอกาคริตจอนายพิบิณฑ์ดอมุยกูรอโกเตชิมาทามยาเสดอมุกา กางเกงสัญญาไม่ได้มิมิอีเลียจอบแม่มาทั้งสี่ดอมุอีขัดเต็งดออุโสเชนอาณาเสตตะโกตะเคียนอายามาสายเวป่วยนามาอารมณ์ส่งดออัตตาด่วนสี่ดอมุเวอแมนสินเซคริตอยตะเคียนอายานิอุกังอายาโกเลเจนลูกสาวยามาอารมณ์ยูสินดีเต็นดีตนาป่วยอเชนในนัยชินีดอนี่ก็จะอุเนส่งด้วยดีสุจาบาโซ เต็นดีตูเนส่งด้วยดอกค่ะตุยอเชนเนเนอเนอทามาตะเคียนพยานเนมันกันมุมชีจังโกอายงคันซามีนายดีอีอเชนเนไนเต็นสุดดาวนายดีนิลันเดมิโอชีดีตมิโอมาตามันเยบุยาจาดอนิลันยงจีตูอเมียสุกาอชาตุมิอาจวัดสุดดาวดอกค่ะยูซาวดอนิลันพิดดีอีเยบุยานิลันไนเต็นดีตะเคียนพยานทันโตจ้าเวกุรออา ตะเคียนพยาอินีโกดีตนาพวยเชนในนายชินีบาดีตะเคียนพยาตูทันโตกุยนารอจวยวารอมูบาตูนายตะส่งตียาลูกสาวดอมูบาตูวิญญาณจวนนายอารมณ์ลูกจอมูบาหุพยอนายดีอีดีมาตะส่งตูอุจวยสุดดาวยันเยบุยานิลันพิตีตูดอสุดดาวเชนนัดตมิโอชีเดดีอินิลันพิสุดดาวเชนนายเต็นดีตะเคียนพยาเนเยเยมูชีดี เต็นดีตะเคียนพยาทันจ้าเวตะเคียนพยากรอยอูกังอายาเอาในมือชีดีดอนี่ก็ตัวอูชินีบ่ายจะโน้ตีอียาโกตบอมจูบ่าจะโน้ตีอีเชนเนมโยเพ่ชีเซมจ้าในบ่าตะเคียนพยากรอยตะเคียนอายาโกจุยจ้าเวอีเชนเนปอจุยจุยจ้ายันอินียาดวนจะโน้ยันเนบ่ายหูพยอนในดีจะโน้ตจีอพิตาตัวอัจวัลเลอีตุนีดอนี่ลำเพ่สุดตังไปในดี ตะเคียนพยากรอยตะเคียนอายาโกอีปกโกอปอจวนเลเจนเล่าสังบ้าตะเคียนพยาอีอายาโกจะโน้ตตองโซบ่าอีเยเน่พัสยาอีดูดิอาสุตองเชนนิลันจวนจะโน้ตดีคริตอยอควินอานาโกทีด้วยจ่าดีตู้ดอเลจะโน้ตดีมิมิโจโกไดอาพิอีนิลันไนเปรอคามาสุมจองในจังโกมิญจายามีอีดีมาจะโน้ตดี
အခြားညီအကိုအချို့နဲ့အမြဲတမ်းရုပ်ပိုင်းဆိုင်ရာအတူတကွအစီယုံရမည်ဟုမဆိုလိုပါ။ရုပ်ပိုင်းဆိုင်ရာအရာအတင်သည်တင့်အခန်းထဲတွင်သူဦးသည်ဆူတောင်းခြင်းပြုကောင်းပြုနေမည်ဖြစ်တော်လဲ။ဝိညာဉ်ဆိုင်ရာအရာအတင်သည်ကိုခန္ဓာရောနှင့်တလုံးတဝတီဖြစ်နေသည်။တင့်သည်တင့်အခန်းထဲတွင်သူဦးသည်ရှိနေသောအခါတခါတည်းကျွန်ုပ်ဟူသောနန်းစားကိုအတုံးမပြုဘဲကျွန်ုပ်တို့ဟူသောနန်းစားကိုအတုံးပြု၍သခင်ဖျားကျွန်ုပ်တို့သည်မျက်မှောက်အခြေအနေနှင့်အတူဆက်လက်မတွားတော့ပါကိုရော၏ကိုခံကြတော့အနေဖြင့်ကျွန်ုပ်တို့သည်ကိုရော၏တကြွချင်းအခြေကိုယူဆောင်ပြီးမျက်မှောက်အခြေအနေပေါ်ကိုရော၏သခင်အရာကိုတောင်းဆိုကြပါ၏ဟုဆုတောင်းနိုင်သည်ဤဒီမှာခြားနာသောဆုတောင်းခြင်းတစ်ခုဖြစ်သည်ဤဒီမှာတင့်အတွက်သဆုံးတရားလှူဆောင်ပေးရန်သခင်ဖျားကိုတောင်းလျှောက်သောဆုတောင်းခြင်းမဟုတ်ဘဲသခင်ဖျားရရှိခဲ့ပြီးသောအရာကိုတောင်းဆိုသောဆုတောင်းခြင်းဖြစ်သည်ကျွန်ုပ်တို့သည်သခင်ဖျားရရှိအောင်မြင်ပြီးသောအရာကိုမိတို့လေ့ကျင့်လှူဆောင်ရမည်ကိုလည်းတင်ယူရန်လိုအပ်သည်အကြောင်းမှာသခင်ဖျားသည်အမြင့်ဆုံးသောအရာကိုရရှိခဲ့ပြီးယုံတာမကအမြင့်ဆုံးသောအရတ်တို့လည်းရရှိအောင်မြင်ခဲ့ပြီးဖြစ်သည်ဥပမာအနေဖြင့်တင်သည်ဖျားနာလာသည်ဆိုကြပါစို့တင်သည်သခင်ဖျားရရှိပြီးသောရောက်ရှိအောင်မြင်ပြီးသောအရာ၏ယူပါယုံကိုရရှိထားပါကတင်သည်ဤအခြေအနေတွင်သခင်ဖျားကိုရော်ဒီထူးကဲတာလွန်သောအထွတ်အထိပ်၌ရှိသောအရှင်ဖြစ်ပါသည်ကိုရော်ဒီကောင်းကင်တကာတို့၏ကောင်းကင်တို့ချီးမြှောက်ခံရပြီဖြစ်ပါသည်သခင်ဖျားကျွန်ုပ်တို့သည်ကိုယ်တော်၏ကိုခန္ဓာတော်ဖြစ်ပါ၏ကျွန်ုပ်တို့သည်ကောင်းကင်ဆံရများတွင်ကိုရော်နှင့်အတူထိုင်နေကြပါ၏အရာအားလုံးကိုကိုရော်၏ခြေအောက်တွင်ခြားထားပြီးဖြစ်ပါသည်ထို့ကြောင့်အရာအားလုံးသည်ကျွန်ုပ်တို့၏ခြေအောက်တွင်ဖြစ်ပါ၏ဤသေးငယ်သောဖျားနာခြင်းသည်ထိုအရာအားလုံးတွင်ပါဝင်ပါသည်ထို့ကြောင့်ဤသေးငယ်သောဖျားနာမှုသည်လည်းကျွန်ုပ်ခြေအောက်တွင်ရှိပါသည်ယခုကျွန်ုပ်ဒီကိုရော်နှင့်အတူထူးကဲတာလွန်သောအထွတ်အထိပ်တွင်ရှိပါသည်ဟုဆုတောင်းလိမ့်မည်ဖြစ်သည်ကျွန်ုပ်တို့ဖျားနာသောအချိန်တိုင်းလိုလိုပင်ကျွန်ုပ်တို့ဒီသခင်ဖျားထံတွားကာသခင်ဖျားကျွန်ုပ်ကိုကြမ်းမစေပါသခင်ဖျားကျွန်ုပ်အပေါ်ဂရုဏာကြွယ်ဝတော်မူပါကျွန်ုပ်ကိုကျေးဇူးပြုတော်မူပါဟုတောင်းခံကြသည်ဤဒီမှာတတောင်းစားတဦးကဲ့သို့ဆုတောင်းခြင်းဖြစ်သည်ကျွန်ုပ်တို့သည်ဥကောင်းတော်၏ကိုခန္ဓာတော်ဖြစ်ကြောင်းနှင့်ထိုဥကောင်းတော်သည်ကောင်းကင်များသို့တက်ကြွသွားခဲ့ပြီးယခုတွင်ထူးကဲတာလွန်သောအထွတ်အထိပ်၌ရှိနေသည့်ယူပါယုံကျွန်ုပ်တို့၌ရှိပါကကျွန်ုပ်တို့သည်ထိုအခြေအနေပြုရာကိုယူဆောင်၍သခင်ဖျားရောက်ရှိအောင်မြင်ပြီးသောအရာကိုတောင်းဆိုလိမ့်မည်ဖြစ်သည်ကျွန်ုပ်တို့သည်ဖျားနာခြင်းအားငါ့ကိုဒုက္ခမပေးနှင့်တင်ဒီငါချေအောက်တွင်ရှိသည်ဟုရိုးစင်းစွာပြောဆိုကြွေးကြော်ကြင်ညာလိမ့်မည်ဖြစ်သည်ကျွန်ုပ်တို့သည်အပြစ်များအာနေခြင်းနှင့်လောကဆန်ခြင်းတို့ကိုလည်းထိုနည်းအတိုင်းဆက်ဆံဖြစ်ရှင်နိုင်သည်ကျွန်ုပ်တို့သည်တတောင်းစားတဦးကဲ့သို့ဤအရာများနှင့်ဆက်ဆံဖြစ်ရှင်ခြင်းမပြုတင်ပေကျွန်ုပ်တို့သည်ဤအနုလက္ခဏာအရာများအားလုံးထံငါကိုမနှောက်ယှက်နှင့်ငရဲမီးအိမ်တို့တွားပါငါဒီထူးကဲတာလွန်သောအထွတ်အထိပ်၌ရှိသည်တင်ဒီငါကိုမထိနိုင်ပါတင်ဒီငါခြေအောက်တွင်ရှိသည်ဟု၍ပြောဆိုနိုင်သည်မာနတိဤကဲ့သို့သောဆူတောင်းခြင်းမျိုးကိုကြားသောအခါတိုင်းသူဒီအဝေးသို့ထွက်ပြေးသွားသည်ကျွန်ုပ်တို့ဒီကျွန်ုပ်တို့မိသူဖြစ်ကြောင်းနှင့်မိတိနေရာတွင်ရှိနေကြောင်းရိုးစင်းစွာကြင်ညာသင်ပါသည်ကျွန်ုပ်တို့ဒီကိုခန္ဓာရော၌ရှိပြီးကိုခန္ဓာရောဒီဥကောင်းတော်၌ရှိကဥကောင်းတော်သည်ထူးကဲတာလွန်သောအထွတ်အထိပ်၌ရှိသည်ဤနေရာတွင်နနက်ခင်းနိုးကြာ၏အစီအစဉ်ပြည့်စုံပြီဖြစ်ပါသည်ဤနုကပတ်တော်ကိုနားဆင်နေသောတန်ရှင်းသူအယောက်စီတိုင်းဖျားခင်ဓမ္မအလင်းဖွင့်ပြခြင်းတာ၍ခံရပါစေမိမိနားဆင်ခင်ရသောဤနုကပတ်တော်ကိုလည်းအခြားသောတန်ရှင်းသူညီကိုညီမများအားလုံးထံသို့လက်စင်ကံပြန်လဲဝင်မြခြင်းအဖြစ်ပါဝင်ပေးဖို့ရန်တိုက်တွန်းလို့ဆိုအပ်ပါသည်